လက်တလောတစ်တော့တစ်ခွင်မှာနာမည်ကြီးနေတဲ့ဒင်ဂျင်ဆိုင်လေးမှာသွားစားကြည့်ခဲ့ပါတယ်ရှင်။ဒီတော့ strawberry ဒင်ဂျင်နဲ့ထောပတ်တီဖြော်ရည်လေးကိုမြည်ဆန်းကြည့်ခဲ့ပါတယ်။ဒင်ဂျင်သားလေးကလေသူတို့ကြော်ညာထားတဲ့အတိုင်းပဲတကယ်ကိုပြည့်နှစ်နေရပါရှင်။ green ဒင်ဂျင်လေးကိုစားနေရတယ်လို့ပဲပေါ့နော်။ဒင်ဂျင်သားလေးကလည်းရန်ကို smooth ဖြစ်ပါတယ်။ဒင်ဂျင်လေးကအရန်ကိုအချင်းမစူးပဲနဲ့သူ့ရဲ့ဒင်ဂျင်ရဲ့လက်ဆက်မှုကိုလည်းခံစားရပါတယ်။ထောပတ်တီဖြော်ရည်ကတော့အပြင်မှာရနေတဲ့ထောပတ်တီဖြော်ရည်လိုမျိုးပါပဲ။တိတ်ပြီးတော့ထူးခြားမှုတော့မရှိဘူးပေါ့နော်။ထောပတ်တီအသားများများကိုပဲစင်စိမ်လေးဖြော်ထားတာပါရှင်။ဒင်ဂျင်လေးတွေကတော့တကယ်ကောင်းတဲ့အတွက်ကြောင့်မို့လို့ဒီဆိုင်ရောက်လို့ရှင်ဒင်ဂျင်ကိုပဲအဓိကစမ်းစားကြည့်ဖို့မှာကျင်ပါတယ်။ဒင်ဂျင်အပြင်အာဟာရတို့ဒူးရင်းသီးဖြော်ရည်တို့တစ်သီးဖြော်ရည်မျိုးစုံတွေလည်းရပါသေးတယ်ရှင်။ဖြော်ရည်ဆိုင်လေးနဲ့တွဲပြီးတော့ကြာစင်ကြော်ခောက်ဆွဲကြော်ငါးရီခွန်ကြော်တို့လည်းတွဲဖွင့်ထားပါသေးတယ်ရှင်။ငါးရီခွန်ကြော်လေးကတော့တော်တော်လေးစားကောင်းလို့တီးတော့နှစ်ပွဲတောင်စားခဲ့တယ်ပေါ့နော်။ငါးရီခွန်ကြော်ကိုဂျုံမှုတ်ကတ်ကြော်ရဲဆိုပေမဲ့ဂျုံမှုတ်တွေလည်းအများကြီးမဟုတ်ဘဲနဲ့နည်းနည်းကျွတ်ကျွတ်လေးကြော်ထားပြီးတော့ပေါ့နော်အချင်းရည်လေးနဲ့စမ်းစားပေးရပါအချင်းရည်လေးကလည်းတော်တော်ကိုစားကောင်းနေတယ်မှာပါပါတယ်။အဲတန်ရှင်မှုကိုပြောရမယ်ဆိုရင်တို့အေးကောင်းကြော်တော့တို့တန်ရှင်လုပ်ပါတယ်လူတွေအများကြီးထိုင်နေတဲ့ဝိုင်းတွေမှာတော့တ िश ူးတွေအများကြီးပဲတန်ရှင်မလုံးနိုင်ဘူးပေါ့နော်။လူကအရန်များပြီးတော့ဝန်ထမ်းနေနေတာပေါ့နော်ဝန်ထမ်းအေးဖြော်တဲ့နေရာမှာပဲဝန်ထမ်းနေရှိနေပြီးတော့စပွဲတိုးလေးတွေကတော့မရှိဘူးပေါ့နော်ကလေးလေးတွေပဲရှိလို့ကိုယ့်အနက်ကိုထားယူခဲ့ရတာပါရှင်ပြီးတော့ဒင်ဂျင်စားခြင်းနဲ့ဆိုရင်စောစောလေးသွားကြပါ၄နိုင်ခွဲလောက်မှသွားလို့ရှင်ဒင်ဂျင်မရတော့ပါဘူးရှင်အဲနမည်ကတော့မိဘကျေးဇူးလို့ခေါ်ပြီးတော့68လမ်း68လမ်းကြား33လမ်းမှာရှိပါတယ်